ကလေးတွေအတွက်တိမ်မောက်ထောင်ချီတဲ့ဂရာတစ်ခုဖန်တီးပေးတော့မယ်ခိုင်နေဝင်းအလုံးမဲမိကလာပါဗမစ်နာငါနေတိုးစလိုက်ပါတဲ့ခိုင်နေဝင်းကတော့မိခိုယာကင်းမဲ့နေတဲ့ကလေးငယ်များစွာကိုပြုစုဆောင်ရှောက်ပေးနေတဲ့ပရိုက်တာမင်းသမီးလေးတယောက်ဖြစ်ပါတဲ့အချောင်းမျိုးမျိုးကြောင့်စွန့်ပစ်ခြင်းခံထားရတဲ့ကလေးငယ်တွေကိုမိခင်အရင်ပမာမွေးစားပြီးပြုစုဆောင်ရှောက်ပေးနေတာပါဒါကြောင့်မို့တနိုင်ငံလုံးကလူတွေကလည်းစွန့်ပစ်ကလေးငယ်တွေနဲ့တွေ့ပြီးဆိုတာနဲ့ခိုင်နှင်းဝေကိုသာပြေးပြီးသတိရကြတဲ့အထစ်ကိုသူမရဲ့လှုပ်ဆောင်ချက်တွေကနိလန်တကြားနဲ့ခိုင်မာနေခဲ့တာပါခိုင်နှင်းဝေကမတရားကျင့်ကြံခံရပြီးမှရရှိလာတဲ့ကလေးငယ်တွေကိုစုံရင်လဲမွေးစားပေးသလိုမိခင်ဖြစ်သူအတွက်စိတ်ခွန်အားတွေနဲ့ထောက်ပံ့ရေးလုပ်ငန်းတွေမှာလည်းပါဝင်လုပ်ကိုင်နေတာပါစိတ်ကိုယ်တဖို့ကုန်ကျစရိတ်များလုံးနဲ့ယောဂခံစားနေရတဲ့ကလေးငယ်တွေကိုလည်းမွေးစားပြီးကျမရဲ့ကိုအထုကျုပ်ဆိုင်ပေးနေတာပါ။ဒါကြောင့်မို့လဲလူအများကခိုင်နှင်းဝေစီတာကလေးတွေရောက်သွားရင်လုံခြုံတဲ့ရဝင်းတစ်ခုဖြစ်ရမယ်လို့ယုံကြည်ထားကြတာပါ။အခုဆိုရင်တော့ခိုင်နှင်းဝေဂေယာမှာကလေးပေါင်း103ယောက်ရှိနေပြီဖြစ်ပါတယ်။ကလေးတွေများပြားလာတဲ့အချိန်မှာတော့အရင်ဂေယာနဲ့နေထိုင်ရတာအဆင်မပြေဖြစ်လာပါတယ်။ဒါကြောင့်မို့နောက်ထပ်ဂေယာတစ်ခုစောက်ဖို့အတွက်အချိန်တွေဖြစ်လာခဲ့ရတာပါ။လက်ရှိဂေယာရဲ့ရှေ့တစ်ကွက်ကိုခိုင်နှင်းဝေကဝင်လိုက်နိုင်တာကြောင့်မကြကဲမှာဂေဟာအသစ်ကြီးတစ်ခုကိုဆောက်လုပ်ပေးတော့မှာပါကလေးတွေနေရာကျကျနဲ့တန်ရှင်းစွာနေထိုင်နိုင်ရန်သုံးဓာတ်တိုက်ဂေဟာကြီးကိုဆောက်လုပ်ပေးဖို့ဒီဇိုင်းဆွဲနေပြီဖြစ်ပါတယ်အဲကုန်းနေလဲသေချာထည့်ပေးမှာဖြစ်တာကြောင့်ဂေဟာပစ္စည်းဆိုရင်တိမ်ပေါင်း 6,500 ကျော်ကုန်ကြမယ်လို့သိရပါတယ်များပြားလာတဲ့ငွေပမာဏဖြစ်တာကြောင့်ခိုင်နှင်းဝေကရရင်ရသလိုရှာဖွေပြီးဂေဟာကိုအကောင့်ထည့်ဖို့နိုင်အောင်ဆောက်လုပ်သွားမှာပါဂေယာဆောက်လုပ်ဖို့အတွက်လည်းလိုအပ်တဲ့ငွေတွေကိုတော့ဇက်ကားတွေရိုက်ရင်ရှောက်ဖွေနေတာဖြစ်ပါတယ်။အနုပညာကျဲတွေနဲ့အလှူရှင်တချို့ရဲ့ငွေတွေကိုစုပြီးဂေယာဆောက်မဲ့မြေကွက်ကိုဝယ်နိုင်ခဲ့တာပါ။ခိုင်နှင်းဝေကကလေးတွေကိုကောင်းကောင်းထားနိုင်ဖို့အတွက်အနုပညာအလုပ်တွေကိုစူးစမ်းပြီးလုပ်ကိုင်နေတာပါ။တကယ်လို့ဇက်ကားခေါ်ရိုက်မဲ့သူမရှိတော့ဘူးဆိုရင်တော့ခိုင်နှင်းဝေကရရအလုပ်လုပ်ပြီးကလေးတွေအတွက်လုပ်နိုင်သမျှအကုန်လုပ်ပေးသွားမှာပါ။ဂေဟာကိုသုံးဓာတ်တိုက်ဆောက်လုပ်မှဖြစ်ပြီးအရွယ်ရောက်လာတဲ့ကလေးတွေကိုယောက်ျားလေးတစ်ထပ်မိန်းကလေးတစ်ထပ်နဲ့ဝန်ထမ်းတွေတစ်ထပ်ထားမှဖြစ်ပါတယ်။ကလေးတွေထဲမှာ၅နှစ်ခွဲကအကြီးဆုံးဖြစ်ပြီးလမ်းမဲ့ကျောင်းဖွင့်နဲ့မှကျောင်းထားပေးတော့မှာပါ။ခိုင်နှင်းဝေကကလေးတွေကိုလည်းအတတ်ပညာစုံစုံလင်လင်နဲ့ဘဝအတွက်ရည်တည်နိုင်မယ့်အတတ်မူဝန်ကျောင်းပညာတွေကိုလည်းတစ်စီချင်းသင်ကြားပေးသွားမှာပါ။အလှရှင်တွေရဲ့အလှငွေတွေကိုလည်းဘန်နာထိန်းနဲ့တင်ချစီမံခန့်ခွဲနေတာဖြစ်ပါတယ်။ခိုင်နှင်းဝေကကလေးတွေကိုချစ်လို့လာလှူပေးကြတဲ့အလှူငယ်တွေကိုတခါမှအလွယ်သုံးစားမလုပ်ခဲ့ဘူးသလိုအမကင်းတဲ့လုပ်ရက်တွေနဲ့ရပ်တည်နေတာပါကလေးတွေကိုမွေးစားမယ်လို့ဆုံးဖြတ်ထားပြီးသားဖြစ်တာမို့ဘဝရဲ့နောက်ဆုံးအချိန်ထိသူတို့အတွက်ပဲအချိန်တွေကုန်ဆုံးရင်ဖြတ်သန်းသွားတော့မှာပါကြီးစုနေကြတဲ့ပြည်သက်တို့အနေနဲ့လည်းကလေးတွေအတွက်စားလုံးမဲ့ဂေယာအစ်မအလှူငယ်ပဝင်ခြင်းနဲ့ဆိုရင်ခိုင်နှင်းဝေကိုဆက်သွယ်ပြီးလူတန်းလို့ရကြအောင်သတင်းကောင်းပါလိုက်ပါတယ်အစိုးရကြီးစုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ။